နေရအီးမြကဘာမှာလတ်တလောဖြစ်ပွားနေတဲ့ကိုရိုနာဗိုင်းရပ်စ်ကိုကမ္ဘာနိုင်ငံတွေနှီးမျိုးစုံနဲ့ယုံကံရင်ဆိုင်နေရပြီးနှံတမျိုးဖြစ်မလာအောင်ဘယ်လိုဆောင်ရွက်သင့်တယ်လို့တွေးဆကြတဲ့အခါပကွင်းကျင်ဝါရီတွေကတော့တဘာဝကိုထိမ့်သိမ်းဖို့အကြံပေးပါရယ်ကိုရိုနာဗိုင်းရပ်စ်နောက်တချီပြမလာနိုင်တော့ဘူးလို့ဘသူမှအမှမခန့်နိုင်မဲနှံလဲဖြစ်မှာတေချာတလောက်ရှိတာမို့ဗိုင်းရပ်စ်ရံကိုဘယ်လိုကာကွယ်နိုင်မလဲဆိုတာကမ္ဘာအရရကပညာရှင်တွေတူတေသနာအမျိုးမျိုးလုပ်ကြ စီမံကြသုံးသက်ကြပါလေပဝင်းကျင်วารีတွေကတော့တဘာဝအတိုင်ရှိနေတဲ့တရစ္ဆာန်တွေလူတွေနိကပ်သွားတဲ့အတွက်လူသားတွေဟာယောကပရရရရှိရတယ်လို့ရှုမြင်တာမှို့တဘာဝကိုထိမ့်သိမ့်မှုဖြစ်တော်ပါတယ်တကယ်တော့လူနဲ့တရစ္ဆာန်တွေယင်းပါဒါကလည်းနှစ်တွေထောင်ချီလို့နေပါပြီဥယျာပမာအိမ်မွေးခွေးရှိခဲ့တာ15,000လောက်ရှိပြီးအာရှအလယ်ပိုင်းဓမ္မဟုတ်တိ ਊ နိုင်ငံမှာအိမ်ွေးမွေးမြူခဲ့တာ net total 2500လောက်ရှိပြီလို့မှတ်တမ်းပြုစုထားတာတွေ့ရပါတယ်။ net တွေထောင်ချီပြီ COVID းလူတွေ ਨੇ ဘယ်လိုပဲယင်ပါနေနေခွေးဥပြန်တဲ့အခါခွေးကလူကိုဒုက္ခပေးတတ်ပါတယ်။အိမ်မွေးကြောင်တွေဆိုလဲဗန်းနာယင်ချရှိတဲ့လူမမွေးတဲ့ဒိဋ္ဌဆံပဲဖြစ်ပါတယ်။ COVID-19 Coronavirus ကယောဂါကလည်းမြို့တွေရွာတွေမှာတွေ့ရတတ်တဲ့လင်းတို့ကစပြစ်တယ်လို့ယူဆကြပြီးတချို့ကလည်းသင်းကွေချလို့ဈာကန်တမျိုးမျိုးကနေလူကိုကူးစက်တယ်လို့ ပြောတာမှုဘက်ကဖြစ်ဖြစ်တရိဇာကအဆ ாக்கு ဆက်တဲ့သဘောရှိပါတယ်လင်းနိုရီမာဗိုင်းရပ်စ်ရှိတာဆိုရာကိုလေမန္တလေးတက္ကသိုလ်တတပိရထာနာကတွဲဖက်ပါမောက်ခဒေါက်တာမမူအောင်ကလည်းပြောပါတယ်ရေနှုံးကလည်းလင်းနိုရီကတော့ရှိရတယ်။ဒါပေမဲ့ဗိုင်းရပ်စ်တေးဆိုတာလေအမျိုးမျိုးပြောင်းပြီးတော့သူကနေနိုင်တာလေဟိုကျမကတော့အခုမှရှိတယ်လို့လေပြောလို့မရဘူးအရင်တော့ကကျမတို့ဒီဗိုင်းရပ်စ်နဲ့ပတ်သက်တဲ့သုတေသနတွေမလုပ်ခဲ့ဘူးလေ น้อအခုမှလောက်ကြတော့ကြတော့အခုမှတွေ့ရရယ်ဆိုတော့ပုံမှန်မျိုးအရင်ကလည်းဟိုလင်းနို့တိ rabies spider ရှိတယ်ဆိုတော့ရေဘူးအဖြစ်လူတိုင်းတည်တယ်ခွေးပြံခွေးပြံရောဂါဖြစ်စေတဲ့ virus တွေရှိတယ်လင်းနို့မှာအဲဒီ구ရဲမှာနေတဲ့လင်းနို့တွေပေါ့နော်အဲ့တော့ကြာတော့အရင်ကလည်းရှိနေမှန်းတော့တည်တယ်だめばຫມູຊ້າတွေပါမှမတည်ဘာမဲ့လင်းနို့ຫມູຊ້າပေါ့မှတည်ပြီးတော့ virus ကလည်းတຫມ ्यू နဲ့တຫມ ्यू မတူဘူးရှိနေကြတာပဲຢາသီးအပြောင်းလဲမှာဖြစ်တတ်တဲ့ຢາသီးတကွေးရှိပဲမြဲ ဝတ်တုတ်ကိုချဲ့တဲ့တုတ်ကိုစော်တော်တွေကရောဝတ်တီးချဲ့နှစ်တွေကကူးစက်တာပါ။တီဗီအစိုးရကူးစက်ရောဂါဟာငွားနဲ့ဝက်ကောင်နေစကူးစက်လာတာလို့ခရစ်တော်မမွေးဖွားခင် BC 384ခုနှစ်ဘွာဂရိတွဲခော်ပညာရှင် Aristotle ကကြောခဲ့ပူပါတယ်။ Ebola ကရော Chimpanzee ဒါမှမဟုတ်လင်းနုကစပစ်တဲလို့ပြောကြပါတယ်။1999မှာမလေးရှားမှာဖြစ်ပွားသွားတဲ့ Nipah Virus နဲ့ ၂၀၀၀နှစ်ခုမှာတရုတ်နိုင်ငံကပြစ်ပွားတဲ့ဆားစာခုဖြစ်နေတဲ့ Covid-19 လိုပဲလင်းတို့ကစပစ်တယ်လို့ပြောပါရယ်၂၀၀၃မှာတရုတ်နိုင်ငံကပဲစပစ်တဲ့ H1N1 တရုတ်ကွေးကလည်းဒရိဆန်က၂၀၂၂မှာအရှိအလဲပိုင်း sorry အာရေဗျကစပစ်ပွားတဲ့မားစာကလုတ်ဥက၂၀၂၃မှာတရုတ်နိုင်ငံကပဲစပစ်ပွားတဲ့ H7N9 တရုတ်ကွေး နတ္တကုဂုညမစာဖြစ်ပြီးမြန်မာနိုင်ငံလဲမလွတ်တဲ့ဝတ္တုကွေစာရာတွေကလည်းတိရစ္ဆာန်တွေကလိုပဲပြောရပါမယ်။ပထဝီမြေတေသောမီအဘောရေဝါယောလေစတဲ त त ့ဓာတ်ကြီးလေးပါညတ်တာမှလူတယောက်ကျမ်းမာသလိုတဘာဝခေဟာစနစ်ကလည်းပမာညတ်တာညဉ်ညွတ်ဖို့လိုပါတယ်။တောរីခုတ်ထွင်းပြီးမြုပ်ပြလို့လမ်းဖောက်သရော့ဆောက်ရုံမကတစ်ခုတ်ရေကာရာလို့တတုတွင်တူကြောင်မင်းတွေတူလို့တောរីပို့လို့ပြောရပါမယ်။ ညမနေကအနှာသဘာဝတော်တွေပြက်နေပြီးမုန်ပြင်းနေမှာဆိုရင်ကြောင်မင်းတူးတဲ့အဲ့အတွက်သဘာဝဟန်ကျက်ပြဲ့ရတာကိုချုံးဆုံးမြို့နေမဲဆန္ဒနယ်အမှတ်1ပြည်နယ်လွတ်တော်ကိုယ်စားလှယ်ဒေါက်တာအောင်နိုင်ဦးကပြောပါတယ်။ဒီကြောင်သောက်လုံငန်းနေပြီးတော့တခြားဒီမြေဘောနော်မြေသောက်လုံမှုတွေဒါတွေကလည်းပြောင်းလဲတူသက်လာတဲ့ဒီစနစ်ရယအခြေခံအဆောင်တွေအတွက်လိုအပ်တာတော့မှန်ပါလေ။တုတ်တော်လည်းပဲအခုဒါကျွန်တော်တွေ့ရတဲ့ဒီပုံပဲနော်ဟို วานอิวเด่นอะอัศเนาะตลอดเลยโจ่งม้านนี่ยาทุบลึกได้ประมาณอ่ะเลยขาเลยจะขั้นมาหนูยาละตลอดยาเลยฉะนั้นโหจนเตียได้เบิกขันเนี่ยเปล่าจะเจอาส่วนฉะนั้นไอ้ตัวนี้โจ่งม้านนี่อัศมะตันทุบลึกทุบผนหมู่นี่อ่ะที่อนีนามาชื่อสันจองนี่ตลอดเลยคัน6กว่าเลย လူသားရဲ့ရောသရောတွေပါနေထိုင်ကြတဲ့ကဘာမြကြီးရဲ့သဘာဝပတ်ဝန်းကျင်ဟာလှလင်မြန်းမြန်းပြည့်စည်နေတာမှို့ဒိဋ္ဌိဆန်ကဖြစ်ပွားတဲ့ယောကဗရရေလဲပို့လို့ဖြစ်ပွားနိုင်လို့သူတေတိတွေကတွေးရှိတဲ့အတွက်လဲသဘာဝကိုထိသိမ်းကြဖို့တိုက်တွန်းနေကြတာပဲဖြစ်ပါရဲ့ရှင်